ဒါဆို group level 2ကိုသွားအောင်เนาะ level 2ဟုတ်ကဲ့ကဲ level 2ကြောင့်ကျွန်တော်ခြေစင်းကိုစပြီးတော့မိလိုက်မယ်เนาะခြေစင်း level 2နဲ့ပတ်သက်ပြီးတော့ခြေစင်းlevel 2တက်သွားပြီဆိုတော့ခြေစင်းစိတ်ထဲမှာ level 2အတွက်ဘလို ड़ी ခံစားမှုတွေဖြစ်လဲဘလို ड़ी ကြိုပြီးတော့မှရင်ခုန်လဲဘလို ड़ी စီစဉ်လဲပြင်ဆင်လဲခြေစင်း level 2အတွက်ကိုခြေစင်းစိတ်တဲ့တခြင်းလေးပဲပေါ့နော်ခြေစင်းတခြင်းအများဆုံးရွေးပြင်းအဲ့လိုမျိုးခြေစင်းအရန်စိတ်တဲ့တခြင်းပုံစံလေးရွေးပြစ်တယ်ဒါပေမဲ့ပရိသတ်ရဲ့အမြင်မှာတော့ခြေစင်းကအေးတဲ့ပုံစံလေးတွေပဲဖြစ်နေတယ်ပေါ့နော်ဒါပေမဲ့ခြေစင်းအများဆုံးစိတ်တဲ့အပိုင်းမှာဒါပေမဲ့ခြေစင်းတခြားပုံစံလေးလည်းခြေစင်းဆိုပါတယ်ပေါ့နော်ဟုတ်ကဲ့ခြေစင်းအဲ့ချိန်မှာပြန်ဆုံမဲ့တနေ့ Irene စမာမီရဲ့တခြင်းဒီဘက်တူမှာခြေစင်းဖိုင်နေတယ်ကျေးဇူးစုချင်ညာတဲ့အချိန်ကျတော့အယံဝမ်းသာသွားတယ်။အော်ဘာပဲဖြစ်အဲ့ချိန်မှာဒိုင်းကလည်းကွန်မန့်ပေးတယ်။ကွန်မန့်ပေးတဲ့နေရာမှာသမီးကဒီတစ်ချက်လေးပဲမှားတာပေါ့နော်။ဟုတ်။ဂျင်းတဲ့ပုဂ္ဂလုံကောင်းတယ်ပေါ့နော်။ဒီတစ်ချက်လေးမမှားခင်သမီးတို့တော်တော်ကောင်းတဲ့ရလက်ထွက်လာမယ်ပေါ့နော်။အဲဟုတ်တယ်နော်။အဲ့ဒါကြတော့ကျွန်တော်တို့ဒါကန်နဲ့သွားပြီးပြန်ဆိုင်ရတယ်။ဘာလို့ဆိုတော့ကိုမှားသွားတယ်။ကိုထက်မှားတဲ့သူများလာရင်ကိုရနိုင်သေးရဲ့နော်။အဲ့တော့ဘလို့ဖြစ်ဖြစ်အကောင်းဆုံးစူးစမ်းပြီးတော့ပြင်ဆင်ကြရတယ်။ဒါမှမဟုတ်တခါလေကြားလို့ရှိရင်တချို့ပြိုင်ပွဲတို့အလုပ်တို့မှာဆိုလို့ရင်နော်ဒီအရာတစ်ခုကို emphasize တိတ်မလုပ်တာကောင်းတယ်။အရင်လို့ရင်မှားတတ်တဲ့တခါကအများနဲ့မှားတယ်နော်။ဒါလေးကဒါဗုဒ္ဓတာပေါ့။ဟုတ်။အဲ့တော့ဒုတိယစုလေးနဲ့ကြော်ဖြတ်ခဲ့တာပေါ့။ဟုတ်ကဲ့ကို level 2ကိုအောင်မစွာနဲ့ကြော်ဖြတ်ခဲ့လို့လဲဒါအခုဒီအချိန်နှစ်ထိရောက်လာတာပေါ့နော်ဟုတ်ကဲ့ပါခြေစင်းအထွေကြုံတွေကိုမျှဝေပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှကျွန်တော်နေပြီးတော့မှကေကုတ်နံပါတ်35ခိုင်မြဲသစ္စာကိုမေးချင်ပါတယ်နော်အဲ့တော့ညီမလေးကလည်း level 2ကိုရောက်လာပြီအဲ့တော့ညီမလေးကဘလို့အခက်အခဲတွေရင်ဆိုင်ခဲ့ရလဲ level 2ကတော့အခတိုင်းလိုခတိုင်းနဲ့တည်းဆိုရင်ခင်ဗျတခြင်းလောဘကြီးရဲ့တခြင်းကိုခတ်တယ်ခတ်တာကိုမှဆူရမယ်လို့ဆိုတဲ့အတွေ့အလေးရှိရဲ့အညာအဲ့မောတွေးနေပဲရင်းနေဆိုတခြင်းအခက်တွေပဲကိုကစဉ်းစားစဉ်းစားမှယူရတခုနဲ့လည်းပဲတွူးမှာတော့ခင်ဗျပေါ့ပေါ့ပါပါလည်းဖြစ်မယ်အဓိကခင်ဗျအတန်နဲ့လိုက်ဖတ်တဲ့တခြင်းလေးကိုခင်ဗျနံပါတ်1ဦးစားပေးမှယူခဲ့ရပါတော့နော်အဲငွေချင်းတွေနဲ့အဲ့လိုမျိုးနားထောင်ခိုင်းတဲ့ငွေချင်းတွေကိုစိုးပြတယ်တပုတ်ပြီးတပုတ်ဒီတခြင်းလေးကတော့လိုက်တယ်ပေါ့အဲရင်းနေကအမရဲ့ငွေချင်းတွေလည်းရှိပါတယ်သူတို့လည်းစိုးပြဆိုဒါလေးကလိုက်တယ်ဆိုတော့မတင်စာမော်ရဲ့တခြင်းလေးပေါ့နော်ဘယ်တော့များလဲဆိုတဲ့တခြင်းလေးဘသူမှလည်းမပြိုင်သေးဘူးချင်းလေးကတော့ယူတလူလူနဲ့အဲ့လိုမျိုးအဲ့လိုခင်ဗျားလိုက်တယ်ပေါ့ခင်ဗျားရေးတာလေးတော့ယူတော့ဟုတ်ပါဘူးအကောင်းဆုံးစုံနိုင်ပြီလေခင်ဗျားပြင်ဆင်လိုက်တယ်ဒီ display ကိုပဲအခုချက်ချင်းနီးနိုင်ဖို့ကိုဘကကျူသာတို့လေးခဲခဲဟိုးအဲ့တော့ဒီ display ဘုတ်ကိုပဲယူလိုက်တယ်ပြီးတော့မှဒီချင်းနဲ့ပဲပြန်လိုက်တာဟုတ်ကဲ့အဲ့လိုမျိုးတားလူတွေဆိုရှိရချင်းနေရွေးတယ်အဲ့လိုပြေပြန်ပြောင်းရတယ်အဲ့လိုမျိုးတော့ level 2မှာရှိခဲ့ရနော်ဒီတပုတ်ပဲဟုတ်ကဲ့အဲကိုသိရဲ့အဲ့ချင်းလေးကဒါဆရာကေတီရေးတာနော်ဟုတ်ကဲ့အဲ့တော့အဲ့ချင်းလေးကမက်တစ်ဆောင်ဘောရဲ့ကိုပိုင်ဆန်းစင်ချင်းလေးအဲမက်တစ်ဆောင်ဘောဆူကလေးကလည်းဒီချင်းကမက်တစ်ဆောင်ဘောဆူနေကြပုံစံမျိုးလေးမဟုတ်ဘူးလေဆိုတော့အချင်းနေထားရတော့နားထောင်လို့ကောင်းတယ်ဒါလေးပြောလို့ဘုဘပါလေးကျော်ပြတ်နိုင်မယ်ဆိုတော့ဟိုညီမလေးပြေးတာမှန်တယ်လို့ပဲပြောပါမယ်နော်အဲ့ဒါပြောလို့ level 2ဆိုတာကကိုချက်ဖက်သွားရင်လည်းဒါမင်းတို့ကောင်းချင်အော်တော်ရောက်မှာတော့မဟုတ်ဘူးဒါပေမဲ့ဒီစိတ်တော့တက်ခွင့်ရမယ်အဲ့ချိန်မှာခုစမ်းစာရည်လည်းအများကြီးထုတ်ပြခွင့်ရသေးဘူးအချိန်ကမှညီမလေးကပို့ပါလိမ့်ဆိုအဆူရခဲ့ရတယ်အထူးကတော့ကျွန်တော်ဒုတိယဆူရခဲ့တယ်ဘယ်သူတွေနဲ့ပြန်ခဲ့ရအဲ့တော့ပထမဆူသူရခဲ့တယ်အဲ့တော့ပထမဆူကအကိုတယောက်ပဲကောင်းလေးတယောက်ပေါ့နော်ဟဲ့ဟုတ်ပါပြီအဲ့တော့ညီမလေးက level 2 create ပေါ့နော်ဒီမောင်တေးရင်လင်းနေမင်းလေးအရောက်လာခဲ့ဘီတို့ပြန်လေကဲဒီတခါကြောင်း level 2မှာရောအာကိုရိုင်းကဒါနောက်ထပ်တစ်ဆင့်ထပ်တက်လာပြီပြန်ပွဲမှာပထမဆုံးရှင်ပြန်ပြီးတော့ level 1မှာဆူရလာတယ်ဆိုတော့ကို့မှာလည်းဒါပို့ပြီးတော့မှဟိုပထမဆုံးပြန်ပွဲဖြစ်တဲ့တော့မလို့တေချာတော့စီစဉ်မယ်လို့တော့ထင်ပါတယ်ပုံစံကြည့်ရနော်ဟုတ်ကဲ့အဲ့တော့ level 2အတွက်ဘာတခြင်းကိုရွေးချယ်လဲပြောတော့တခါရှင်ပြန်မှုအတွက်ရောဘယ်လောက်ထိအာ site ထုတ်ခဲ့ရလဲ level 2မှာဟိုဟာယုံကြည်ရတခြင်းနဲ့ပေါ့နော်အာကိုလေးတို့တခြင်းဟုတ်ကိုလေးတို့တခြင်းပေါ့ပါတယ်ဟုတ်ကဲ့အတချင်းနဲ့ပဲရှင်းနိုင်ဘူးခုနကကိုလေးပြူတချင်းမျိုးကြတော့ပါဝါမျိုးဒါမျိုးဆိုကုအတွက်လဲခဲ့ခဲ့ပြီ
အဲ့လိုမျိုးသူကြီးသူကနဲ့အစင်လို့ပြအောင်ဝေကျူးတာပြီးတော့ဒီလိုကြောက်ကြောက်ကျူးတာပြီးတော့အချင်းချင်းဆုံပြီးတော့ရှောင်းနေမှုတွေများစွာနေစနေအတော့ကမီတော့ဂျာမလောင်ပိန်လုံးတန်ရာတွေများစွာကောင်းနေမှာပြင်းနေတော်ရင်မေးချုံရမှာပဲမဟုတ်နဲ့အပင်မဲဒီစိတ်ကိုမလျှော်ပါနဲ့ဟုတ်ကျွန်တော်တို့ချင်းမပတ်ရမယ်ကတော့ချင်းကြိုက်တာတို့ပြီးတော့ချင်းတန်မှုမောင်းဖက်ခဲဦးကလည်းပတ်သက်ပြီးရှိတယ်။ချင်းရာတစ်ခုထွန်းအသက်ကိုယ်တော်စတိကြရမယ်မင်းရဲ့ဘဝမှာဘာလို့ယုံကြည်လဲယုံကြည်ရာတစ်ခုထွန်းထဲလေးမျိုးကစုံတဲ့ရှောင်းလမ်းကိုကိုအလဲလေးမျိုးရောက်လာတော့ကိုတချင်းကိုအကောင်းဆုံးပေါ့ဆိုရတဲ့လောက်ဆိုနေလောင်းနဲ့အကောင်းဆုံးဖြစ်အောင်အဲ့လိုပဲကိုဘောက်ကတချင်းနဲ့ပြိုင်လာဆက်တိတ်ပဲပေါ့နော်ငါပြည့်ထားတဲ့တချင်းကိုပေါ့အကောင်းဆုံးမနိုင်နိုင်နဲ့မနိုင်နိုင်ဒီဆိုမယ်ဆိုနေအောင်လို့ဆိုမယ်လို့ဘာစုရခဲ့လဲဗျပထမစုပဲရခဲ့ပထမစုရခဲ့ဟုတ်နော်ဟုတ်အဲ့တော့ဒီ level 2မှာရောကိုနဲ့ပြိုင်တဲ့တပွဲထဲမှာကိုလိုမျိုးကောင်းတဲ့သူဘယ်သူသတိထားမိလဲဘယ်သူသတိထားမိလဲဆိုကျွန်တော်ကတော့ကျွန်တော်တဲ့ဆိုင်အကုန်ကောင်းနေပဲသတ်မှတ်ထားပဲဒါပေမဲ့ကိုကတဖြည်းဖြည်းနဲ့စူးစမ်းရင်စူးစမ်းရင်လည်းအခုပိုပြီးကောင်းလာတော့เนาะဟုတ်အဲဒီနေရာထိရောက်လာခဲ့တယ်โอเคဟုတ်ကဲ့ပါโอเคပါကျွန်တော်ဆက်လက်ပြီးတော့โอเค level 2အထွေချုံပြပြပြီးတော့ချေချော်တယောက်ပဲကျန်တော့တယ်เนาะချေချော်ကအခု level 2ကိုရောက်လာခဲ့ပြီးအရင်နှစ်တည်းအထွေချုံတွေလည်းရှိရယ် level 1ကိုလည်းအွန်မီဇွန်နဲ့ချက်ဖြတ်ထားတယ်ဆိုတော့ level 2မှာရောဘာချင်းလေးပြဖြစ်လဲပြီးတော့ဟိုဘာကြောင့်ရေးပြတာလဲအဲတော့ရှင်းပြန်ရတဲ့ချက်ဖြတ်တာဟုတ်ကဲ့ကျွန်တော် level 2မှာရတော့ကျွန်တော်ဝင်လာတဲ့အတူတာဒီလူဝင်ကပါများထွက်ပေါက်ပြောင်းနေတဲ့ငါခုခုလမ်းပြန်ပြီးတော့လဲနိုင်တယ်ဟေးဝင်ကပါများဒါမှဒီချင်းမပြိုင်ခင်မှာတချင်းနဲ့ရွေးရအများရွေးဒါမှတကယ်ကရွေးပြတော့ဒီဝင်ကပါတဲ့လူတချင်းနဲ့ရွေးပြတယ်ပေါ့နော်ကျွန်တော်ကတခုအဲ့ဟိုဟာဖြစ်တာကြောင့်ကီသူဟိုက်ကီတခုပါအဲ့ကြောင့်မအော်နိုင်အဲ့တနည်းအောင်အဲ့မအော်နိုင်မအော်နိုင်တော့အဲကျွန်တော်ဆရာနဲ့ကျွန်တော်တိုင်မင်တယ်ပေါ့နော်တိုင်မင်တော့ဆရာလည်းအကောင်းဆုံးကျွန်တော်ကိုလမ်းပြတယ်တင်ပေးရပေါ့အားလည်းကျွန်တော်အဲဟိုင်ဟိုရောင်းအွန်လိုင်းဝင်ဟုတ်ကဲ့မြောင်းအောင်ဆိုင်နေလေသူတရားလုံးကြောက်ခံပါရဲ့ခေါ်တန်းလုံးလုံးရဲ့ဟူးကြောတာပန်းသာကတောင်းတိုင်းနဲ့ဘဝဒုက္ခများစီပြေးလိုက်ရင်နဲ့သာဘုံမပန်းရင်ဒါဒီလိုရဲ့တခြင်းတွေကလည်းဒါဒီဘက်ခင်မှာပေါ့နော်ပို့ပြီးတော့မှဟို Google အနေနဲ့ရောနောက်ပဲ music arrangement အနေနဲ့ရောအရင်ကောင်းတယ်ပြီးတော့ပြိုင်ပွဲတွေမှလည်းပြိုင်ကြတယ်ဆိုတော့ချောချော level 2မှာခုနကပြောရဲအရင်ပြိုင်ခဲ့တဲ့ Google Wine တို့ဘာလို့ထက်ဆိုင်ပေါ့နော်အဲ့လိုဒါဒီလိုရဲ့တခြင်းတွေပြန်လဲတဲ့ခါမှာချောချောပုံစံလေးနဲ့တွေ့ရလာတယ်နော်ပြီးတော့အဲ့လိုမျိုးပြောင်းလဲမှုတစ်စစ်ချိုးလို့လည်းယုံကြည်တယ်ဆိုတော့အဲ့ level 2ရဲ့ပေးလိုက်တဲ့ပေါ့နော်အကဲဘက်တိုင်းနေရပေါ့နော်အဲ့လိုမျိုးခုအပေါ်မှာသုံးသက်ချက်လေးအဲ့တော့ပထမဆုနဲ့ကြော်ဖြတ်ခဲ့တာထင်တယ်နော်ဟုတ်ပါဘူးအဲ့ဒီပထမဆုပေါ်မှာအကဲဘက်တိုင်းနေရသုံးသက်ချက်မှာခုအတွက်အဲ့လိုမျိုးမှတ်သားစရာလေးတွေကြံခဲ့လာနောက်ပြီးတော့ဘလူဟာလေးတွေအမှတ်တရဖြစ်နေလေဟုတ်တိုင်းနေရကောင်းတယ်ပြောရဲဟိုအဲ့လိုအများကြီးတော့ပြောတေချာပြိုင်ပေါ့နော်အရင်သားတစ်ဆိုင်တော့ကောင်းလာတယ်ပေါ့ဟုတ်အဲ့ level 2လဲရောက်ပြီနောက်ပြတော့ဟိုကြော်လဲကြော်ဖြတ်သွားပြီဆိုတော့ကို့မှာတောင်းဝန်ရှိနေပြီပေါ့နော်အဲ့တော့အခုကတော့အခုပြောခဲ့တာတော့ဒါကြော်ကြော်ရဲ့ level 2ပေါ့အဲ့တော့တစ်ဆက်သေးဆက်ပြောမေးမယ်ကြော်ကြော်ရဲ့ level 3ပေါ့အဲ့တော့ level 3မှာကြော်ကြော်ကိုသတိထားမိတာဒါတိလူတချင်းပဲနော်ဟုတ်ပါအဲ့တော့အဲ့မှာကြော်ကြော်ကထူးခြားစွာပေါ့နော်ကျန်တဲ့အဲ level 3တော့ကတော့ဒါတချင်းတီဆိုမှုပြီးတော့ style ဘိုင်းဆိုင်ရာအရာပေါ့နော်ဒါကြော်ကြော်ရဲ့ style လေးရှိတယ် level 3မှာထူးခြားတဲ့ယုံကြည်မှုလေးတစ်ခုကိုတွေ့နေရတယ်ပြီးတော့စင်ပေါ်မှာကြော်ကြော်အဲ့တော့ကဟိုအားလုံးခွန်ဆိုင်ပဲအဲဖြောပြနေသလိုပဲပေါ့နော်ပရိသတ်တွေကိုဆိုတော့အဲ့တော့ကပြောင်းလဲမှုလေးအထွက်ကိုဘယ်လိုတွေတွေ့ချုံခဲ့ရတာလဲဘယ်ခွန်အားတွေရခဲ့တာပြောဒီသချင်းလေးကိုဘယ်လိုရှာဖွေတွေ့ရှိခဲ့တာလဲအဲ့ဒါလေးပြောပြပေးပေါ့ကျွန်တော် level 2ပြီးသွားတော့ကျွန်တော် level 3ပြန်ရတော့မယ်ပြန်ရတော့မယ်ဆိုတော့သချင်းစဉ်းစားပါပြီဒီနောက်ပြဒီ level ပြီးသွားလို့ရှင်လဲနောက်တစ်ဆင့် level 4တက်မှာလဲခွေထဲမှာလဲပါမှာဆိုတော့တခြားလေးရွေးမယ်ပေါ့အဲ့စဉ်းစားရစဉ်းစားဇော်ပိုင်းသချင်းကိုဇော်ပိုင်းသချင်းလို့အများကြီးပဲစဉ်းစားတကယ်ချင်းလဲဝိုင်းရွေးပေးရရှိရအဲ့မကျွန်တော်တန်တယ်မလိုက်ဘူးမလိုက်တော့ကျွန်တော်စဉ်းစားလို့မရဘူးကြက်နေပြီအဲ့နောက်ဆုံးအဲ့ဒီလူအခွေတွေရပဲပေါ့နော်အဲ့ပထမဆုံးသချင်းလေးကျွန်တော်တွန်းနားထောင်ပြီတမ Music လေးကစမ်းတယ်ဗျစမ်းတော့ဟောဒီသချင်းလေးနားထောင်ရင်နားထောင်လဲဆက်ဆက်နားထောင်လိုက်တိုင်းလူတွေကဘာလဲဟာဆိုပြီးဖြစ်သွားကြအဲ့ Message လေးကိုလည်းပေးချင်တာပေါ့နော် Music စမ်းတာလေးလည်းစမ်းတယ်ပြီးတော့သချင်းကလည်းအစ်စ်လေးသချင်းအစ်စ်လေးပြိတ္တလည်းသိချဘူးမဲ့သချင်းမျိုးမဟုတ်သချင်းလေးနဲ့ပဲဆက်ပြီးပါသချင်းနဲ့မရစီရကောင်းကြရပါရှင်ကောင်းတဲ့သူအဖို့၆စိတ်နဲ့ဝင်ပြီး
เสียเอาเสียจนดีชินเลยอยู่ท่าเลยจนเต็มไปบ่าวหมดเสียจนแล่นเปียบ่าวอ่ะเสียกางลงจนจนโวเกลจิ้นน่ะเปียเอจิ้นจิ้นน่ะขาเจ้าเสียเอ้ยยังไม่ด่าดูโลโลเลยทะชินดีสอบบ่าวบะโลเต็มมาดีทะชินอ่ะขันตาตําหมู่มาบะโลบ่เนาะอเมนเนี่ยออเมนใส่แท้มาลงอวีออเนี่ยสวยใส่မျိုးเนี่ยทาบิออเอ้าหลูณีทาเลยบ่เปียเสียเต็มไปเลยเปียเต็มไปแล้วจนแล้วกางลงไล่หลุดเลยกางลงจูตาเลย อาจารย์เลเวล3ออกเลยโหลเทนครับนาดีอาเอากางเย็นมาจีโรญาฤดาเอเยเปียกแค่มีโนซะเย